တစားမုံလာပြင်းနေညာကပန်းတကူကောက်သူတချို့ရင်တိုင်းခံရမှုကြောင့်တေဆုံးနာထရန်ရရာရရှိရလို့ရန်ကုန်မြို့မှာရှိတဲ့ပရဟိတအတင်းတချို့ထံကသိရပါတယ်။နိုဝင်ဘာ15ရက်နေ့ညာကိုနိုင်မှာရွှေပြည်သားစစ်မှုဆောင်ပလဲလမ်းပေါ်မှာပန်းတကူပြတဲ့ပတ်စံကိုလိုက်ကောက်ရကနေအမျိုးသမီးတအူးရင်တိုင်းခံရပြီးတေဆုံးခဲ့တယ်လို့ကနောင်နာရေးရှင်ရဲ့ကိုညီမှုအတင်းကနေသိရပါတယ်။ ရွှေပြည်သားစစ်မှုဆောင်လေပလဲလမ်းပေါ်မှာအသက်40အရွယ်ဒေါ်အေးတန်နာဆိုတဲ့အမျိုးသမီးဟာမော်တော်ယာဉ်ပေါ်ကနေကျဲချတဲ့ပန်းတကူပတ်စံကိုလိုက်ကောက်ရကနေအငားရင်တစီကဝင်တိုက်မိခဲ့တာဖြစ်ပြီးရေတိုက်ခံရတဲ့အမျိုးသမီးကိုကနောင်နာရေးရှင်ရဲ့ကိုညီမှုအတင်းကအင်းစိန်စည်းရုံကိုပို့ဆောင်ခဲ့ပေမဲ့စည်းရုံအရောက်တေဆုံးခဲ့တယ်လို့သိရပါတယ်။အငားကောက်ပေါ်ကကျဲသွားတဲ့ပတ်စံကိုလိုက်က
ို့လို့ရှိပီတာမြို့နယ်မှာနေထိုင်သူတို့ကပြောပါရယ်အလားတူစမ်းချောင်းမြို့နယ်ဗဟိုလန်ဝေလူးဝွန်လမ်းကျယ်မှာပန်းသက်ကိုပတ်စံကျဲတာကိုလူကောက်ရာကနေအမျိုးသားတအူးချော်လဲပြီးကောင်းကွယ်ခဲ့တဲ့အတွက်ရန်ကုန်စည်းရုံးကြီးအရေးပေါ်ဌာနကိုပို့ဆောင်ပေးခဲ့ရကြောင်းအနာဂတ်အလင်းနဲ့ပရဟိတအသင်းထံကသိရပါရယ်အစိုးရအမျိုးသားဟာချော်လဲခဲ့တာကြောင့်ဦးကောင်းနောက်စေးမှာ6လက်မခန့်ကွဲပြီးသွေးထွက်လွန်နေတာကြောင့်ဈေးရုံကိုပို့ဆောင်ခဲ့ရတာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်မရန်ကုန်မြို့နယ်လှိုင်မြို့နယ်မှာလည်းမော်တော်ယာဉ်ပေါ်ကနေကျဲချတဲ့ပတ်စံကိုလိုက်ကောက်ရကနေအမျိုးသမီးတအူးမော်တော်ယာဉ်တိုက်ခတ်ရပြီးသေဆုံးခဲ့တယ်လို့အစိုးရမြို့နယ်မှာနေထိုင်သူတချို့ထံကသိရပါတယ်။အင်းစိန်မြို့နယ်မှာနိုဝင်ဘာ15ရက်မနက်တနားရီခန့်ကပန်းတကူကောက်နေတဲ့ကလေးငယ်တအူးဆိုင်ကယ်တိုက်ခတ်ရတာကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အတွက်အင်းစိန်စည်းရုံကိုပို့ဆောင်ခဲ့ရကြောင်းအင်းစိန်မြို့နယ်ကြက်ချီနီတူနာပြုတ်တပ်ဖွဲ့ထံကသိရပါဗျ။ပြီးကလေးနှစ်ကလည်းဒဇောင်မုံလာပြည်ညမှာမော်တော်ယာဉ်ပေါ်ကနေပန်းတကူပြစ်တဲ့ပတ်စံကိုလိုက်ကောက်ရကနေမော်တော်ယာဉ်တိုက်မိမှုကြောင့်ကလေးငယ်တအူးသေဆုံးခဲ့ရတာဖြစ်ပါတယ်။